ကျန်ချက်ပါဘုရားမင်းဗကီးရေးညာဒါရုတောင်းတဲ့ခွာမကြည့်ငါတို့ကွာတွေမကြည့်ဗလားကြည့်တော့မကြည့်ရဘူးဘုရားဟိုမင်းသားကြီးကနေဖတ်လိုက်တာဗျာနော်ကျတော်အော်နေရပူလာပြန်ကွာမိသွားပြီမတင်ထားတဲ့ဖို့ပြေ ရဲပိုက်တော့ပြီဝမ်းလက်ပါကာရဲကာရဲမရသေးဘူးညီလေးနော်မရသေးဘူးဒီမှာဟိုကကိုမင်းသားတို့ကဝမ်းကိုတရဲတို့ကလက်ကျောင်းသားလေးပျောက်နေတယ်နော်ဟုတ်တယ်ဗျာမရယူညီအရလဲအကုန်ညီနဲ့တိုင်ပင်ပြီးမှာပဲအတီးပြုတ်ပဲနော် ကန်ထားပြီဗျာနော်ကျွန်တော်ဝမ်းလက်ပါပဲအမှတ်ကတော့ကျွန်တော်တို့တကယ်လို့ရတယ်ဆိုရင်အကိုညီနဲ့တိုင်ပင်ပြီးမှာပဲအယူပေးမယ်နော်အေးအေးမယူတော့နဲ့ခတ်နေတော့ယူရတာရခဲရင်းနေလေးသာမစ်ချိန်ရအောင်ပါညီရပဲပွဲလေမယမ်းပွဲလားညီလေးယူမဲ့ဆိုအေးလွှဲလာလိုက်လေငါပြို့နော်ရောက်ပါမယ်ခင်အမှတ်ကတော့လက်ဝမ်းပါပဲခင်ဗျာကျောင်းသားလေးပျောက်နေတယ်တော့ကိုဟုတ်တယ်ဗျာ เอ้ยงั้นพี่อยู่ก็ล่ะมยันป่วยก็ပြောล่ะเอ้ยมยันป่วยอะไรส่วนว่าเอาไล่ดิยูมาเตชายกูตะคาได้ตั้งอยู่ไปทาได้มั้ย2ป่วยบ้าง1ถังอะล่ะ2ป่วย2ป่วยนี่ดิ2ป่วยลงอยู่มายังเอ้ย2ป่วย1ถังเนาะชื่อเรียกหมดล่ะพี่โอเคโอเคโอเคคุณเนี่ยมา5อยู่มาซวย มาซอยมายันบัวกูမျိုးตัวပြောလိုက်2ป่วยบ้าง2ถังย่าทาเนี่ยมาซอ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 
ောင်းနာမည်ဆိုတော့ပြီးတော့ဟုတ်ကြည်တာကြည်တာဩခေါ်ကြမှာဤကြည်တော့ဤတော့အောင်ပြီဖို့ဖို့ယေဘောအစားပြပေါက်ပြီဗျာနော်ကျွန်တော်တို့1 3ပါဒိုင်းရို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 းရမိတ်ဝမ我上一下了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 ဟိုမင်းသားကြီးကံချက်ကလန်ထွက်နေတယ်ဗျာနော်ကျွန်တော်တို့တရေဘတ်တစ်ထောင်ရမလားတဲ့မယူသေးဘူးဗျာဒီပွဲကတော့ကိုမင်းသားကြီးကဘေးကြီးမယူလို့ပြောထားတယ်ဘယ်သူယူဖို့လဲခဏလေးခဏလေးနေနေအဲ့ငါသူတို့သိတာမဟုတ်ဘူးနေရရန်ယူမယ်ယူမယ်လားဟုတ်နေလိုက်ချင်ပြီတော့ကဲ2 3ပါခင်ဗျာအမှတ်ကတော့ကျွန်တော်တို့好美女呀呀呀走走呀啦阿米水妹你就你阿伯你要我那小啦啊တော်ပြီတော့မယူတော့နဲ့မယူတော့ပြပြီတော်ဒီဘက်ကတော့ယူပါလားမလား
ဒီပွဲကြီးဘယ်လောက်ပေါက်လဲကိုဆိုတော့ဟုတ်55ပါကိုကြီးဒီပွဲကတော့ဆက်ပွဲပါနော်ကဲမန်းနေကြော်ဝိုင်းနေခွင်းတော့ပါခင်ဗျာကျွန်တော်လောလောတဲ့ဘုံတလုံးနဲ့အလုံးရှုပ်နေလို့ပါကဲအမှတ်ကတော့23ပါခင်ဗျာနေရလေကွာပူလိုက်တယ်နော်ပူမြင်တော့ကိုပါကင်ချင်းနေတာမဟုတ်ဘူးခါတော့ဝူးတဲ့အချင်းလိုက်ပဲဟင်းဆိုရနာပဲလိုက်အဲ့ဒါကတော့ရောင်းရအောင်ဟာဘီဆိုတော့ဒီမှာနေရစစ်တက်အမှတ်ပေးရခါတော့ပြည်ပြစ်တော့ဘယ်လိုလဲဘယ်လိုလဲဘာလဲဘာလဲတော့မထားမရှိဘူးအထားရှိကျွန်တော်ခက်တယ်ဒါပေမဲ့ကျွန်တော်လည်းကိုကောင်းကောင်းနဲ့ဟုတ်တယ်ဗျခိုင်းမှာခတ်တာပါเนาะဘုန်းကြီးကပါกินနေလေဟုတ်ပါပဲပိုက်ကြောချင်းဟုတ်ကဲ့ပါမင်္ဂလာပါခင်ဗျာเนาะကိုမင်းသားတို့ဘွဲတွေကောင်းနေပါတယ်2 3ပါအမကတော့เนาะကျွန်တော်တို့ဟုတ်ကဲ့ပါဟုတ်ပါတယ်လို့ငါသိငါတောင်းပါမယမ်းဘွဲဘယ်ချိန်လဲဗျဆိုတော့ကျွန်တော်ဒီဘွဲပြီးဖိုးပြစ်စော့နိုင်တယ်စော့မှာပါ3 over เนาะကျွန်တော်တို့จีดาก็ได้เบยตรงก็ท้ายကိုยောက်တာแหละจีดาก็တော့ကျွန်တော်ท้ายเนี่ยမြန်မာเนี่ยရေအိုးเนี่ยရေမှုတ်လုံနေတာပါတော့ဟုတ်တယ်နိုင်ဖုံးဘန်ကပ်ပုတ်ပြီးတယ်อ๋อဟုတ်ကဲ့ကိုကြီးအဲ့ဆိုကျွန်တော်ဟိုထဲဝင်มาရမယ်ဗျအမှတ်ကဖိုးသတိဖြစ်သွားပြီဗျเนาะဟုတ်တယ်နိုင်တော့ဘယ်ဘက်ကယူဖို့လဲကိုတရေပွဲမကြည့်ရတာကြာပြီဗျတယ်ဟုတ်တယ်ဗျအာဆရာလင်းလင်းမင်္ဂလာပါနေပူရင်နေလုံးကြီးရေတဲ့ပတ်လိုက်ဒီပါလာဟုတ်ကဲ့ဆရာဘယ်တရောက်နေလဲလို့ဆရာတို့လည်းစကားမပြောတာကြာပြီဗျာတတိယတယ်လို့ဆရာနင်းနင်းရေတတိယပါတယ်အာပဲစိန်တဲတုံးလေးပဲလားကောင်းတယ်ဗျာတော့ကျော်ကိုမင်းသားရဲ့ကန်ချက်တရေဘက်ကတဲ့နှစ်လီယူမယ်ကိုတဲ့ဟိုကကိုမင်းသားရဲ့ကမယူသေးလို့ပါတော့တရေဘက်ကယူမယ်ဆိုရင်ညီလေးရေပိုင်မြင့်ဘလောက်လဲကိုဆိုတော့ဟုတ်ကဲ့9ပြီ10ပါခင်ဗျာပိုင်မြင့်ရတော့เนาะโอ้พี่มาล่ะพี่ตะเย่ก้องเนี่ยพี่อ่ะเนาะองูญะลงเนี่ยอะปยงญะหน่าฮะไม่ได้เปียเนาะอกောက်ดิแล้วลงว่าซ้ําปาพี่คันหน้าบาเลยเนาะจรเราอูเมเมมิงลาบาชิงวาสนาศีมิงลาบาเงินมาอีมิงลาบาเนาะปวยก้องเนี่ยเลยลาไม่จิอูล่ะอูเมนาจีก้องเนี่ยพี่อุตตนัยท้วยว่ะจนสกายกောက်กูตีล่ะไม่ตีอูเปียสกายมาเซ็นจามาตะเฉ็ดหลอกนี่ฮ้ายไปบาล่ะเนาะอะล่ะสู้จนบันนัมเบอร์ปุ๊ดไล่มั้ยบันนัมเบอร์จนเป้อ่ะมาเซ็นจาผุบทาโดเปียมาเซ็นจามาจนอ่ะเป้มาเซ็นจาตึกวินไม่จี้ผิดอูเปียจนลาจี้จินโหเด้ณะลงตายินนี่ลาแกบาโหลมิงลาบาญีเลยโหแกมิงลาบากูเยโหบักอะเป้จี้เด้โหเด้เปียอะเป้อี้โหไปทาล่ะเปียอะเสกูไปมั้ยชาไปเด้ကဲတရေဘက်က19နှစ်လီပါတဲ့မင်္ဂလာပါကိုကြီးဟုတ်ကဲ့မင်္ဂလာပါလို့ငွေဝါဒနာဂုံတိတ်ခါတဲ့ဟာအကောင့်နံပါတ်တွေလုံးဝစမ်းပြရတဲ့ဒီနေ့ရတော့ကဲကျွန်တော်တို့ဒိုင်ကတော့ဖောင်းပေါ်ဖြည့်ကြောင်းပြောထားတယ်ဗျဂျီဘေးအဲ့လေးပို့ပေးပါရင်ခွင်မဲ့နှလုံးသားဟုတ်ကဲ့စကိုင်းကောက်ကိုဟိုင်းလိုက်ပါเนาะကျွန်တော်ပို့ပေးပါမယ်ခင်ဗျာဘာကြိုက်အေးညီလေးလို့ဒီကြီးကမပေါက်သေးဘူးညီပေးတဲ့19ပဲလောလောအော်ထားတယ်လေ18လာ Okay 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 ကဲဖိုးအော်ဖိုးအော်18နှစ်လီပါတဲ့ဖိုးအော်18 18နှစ်လီတဲ့ကိုမျိုးဟိုဘက်ကဟာတရေဘက်ကလေကိုတရေဘက်ကကိုတရေဘက်က18နှစ်လီယောက်ျားလေးလို့អော်ပါလို့អော်ရင်လဲចောင်းမင်းကတော့ឈឺွက်ခက်နေတယ်လေလေဟွာတာပေါ့ကိုရတော့គីတွေကလမ်းနေဟမ်တော့ဖိုးអော်ပါတော့បង្កាត់ទេអងងមកជិះឡើងនេះអូនជួយអត់មិនရှိទេលោកលោកហ្នឹងមកជួយយកទៅអូကြည့်ကောင်းတဲ့ပွဲပါညီရေဟုတ်တယ်ကိုကြီးကြည့်ကောင်းတဲ့ပွဲပါ
ကြီးကောင်းတဲ့ဘွယ်ပဲမရှိဘူးဝင်နိုင်လို့နေလိုက်လို့ဒီတော့မရှိသေးဘူးကိုရှိရနေနဲ့ဖယ်ပေးပါဒီတော့ရဲ့လေဘွယ်ခဏရေးပိုက်ကြော်ချင်းဟုတ်ကဲ့ပါတကယ်ကြီးကောင်းတယ်ဗျာဘွယ်ကနော်ကျွန်တော်တို့အမတ်អော်ပေးပါဖိုးអော်ပါရင်းမင်းဆိုးရေနော်ကျွန်တော်တို့ဘဲကွင်းလဲဆိုတော့ဘန်လင်ကွီးမျိုးကွင်းပါဗျာထိုင်းနိုင်ငံကွင်းပါနော်ကျွန်တော်တို့ဘာကတော့ဖိုးអော်ပါပဲကောင်းကောင်းလစ်ကြည့်တယ်တဲ့ဝေးပြီဗျာနော်ကိုတည်းရဲ့နောက်စီဖွားတော့ဟုတ်တယ်ဗျာနော်ကျွန်တော်တို့အကိုတဲ့မင်းသားကြီးနဲ့တွဲခတ်တာဘာလို့လဲဆိုတော့မင်းသားကြီးနဲ့တွဲခတ်တာတော့ကျွန်တော်တို့နော်တီငိမ့်ပြီးတော့အစ်ဆက်တဲ့နော်တဲချင်းဖန်းချင်းကိုပိုင်ဆိုင်ထားတဲ့ရေခဲတုံးလူသားနော်ကျွန်တော်တို့ကောင်းကောင်းပဲဖြစ်ပါတယ်လို့ကျွန်တော်တို့ဘယ်နေရာမှာလဲတဲ့ဟုတ်ကဲ့ဘန်လင်ကွီးမျိုးရဲ့နော်ကွင်းပါပါခင်ဗျာကြည်သာဘောင်းပါလေဟုတ်ပါလားဒီလိုဝါမီရွှေတော့ဘာလို့ပေါ်လိုက်လားနေပြီလို့ပါမေရွှေလက်ပေါင်းမင်းလို့ခဏလေးဟာကိုမင်းလိုက်ကမ်းပြီဗျာနော်ကျွန်တော်တို့ကန်ချက်ကတော့တကယ်လန်ထွက်နေတာပါနော်ကျွန်တော်တို့လမ်းကလာလို့ရလားဆိုဆိုင်ကယ်ဆိုရင်လာလို့ရတယ်ငယ်မကြီးဘိုက်တိုးတယ်ဗျာနော်ကျွန်တော်တို့အမတ်ကတော့ဖိုးဖိုက်ပါဒီပွဲကတူတူစော့နေသလိုပဲတဲ့ဟုတ်တယ်ဗျជីတာချုပ်ထိုးထားပြီကိုမင်းသားကြီးချပေးလိုက်ပြီကောင်းကောင်းမတင်ထားနဲ့ကိုမင်းသားကြီးဖိုးပြည့်မိွားပြီဗျမတင်ထားနဲ့ជីတာကောင်းကောင်းပြန်မိတယ်မတင်ထားပြီကိုမင်းသားကြီးကောင်းတယ်ဗျဝေးတယ်ဗျာเนาะကျွန်တော်ဗန်လင်ဆိုတော့ငကောပထုံမြို့မှာပေါ့เนาะတဲ့ဟုတ်တယ်ဗျငကောပထုံခရိုင်เนาะဗန်လင်မြို့နေမှာပါအပေးကျန်းနေဟုတ်တယ်ဗျဒီဘွဲကတော့ကိုမင်းသားကြီးတို့အပေးကျန်းထားပါတယ်ဟိုဘက်ကသုံးရလေအပြည့်ကြီးဗျជីတာရှို့ဖြတ်ချထားပြီစစ်ဖိုက်ပါအမှတ်ကတော့တက်သွားပြီဗျစစ်ဖိုက်ပါအမှတ်ကတော့เนาะကျွန်တော်ကောင်းကောင်းနဲ့မင်းသားကြီးနဲ့အတွဲညီတယ်အပေးနေပါတယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အပေးကျန်းနေဟုတ်တယ်ဗျအပေးနေရမှာလေတဲ့ကွီးမျိုးရဲ့ချင်းကွင်းပါပါမင်းသားကြီးဘက်ကရသေးလားအကိုဆိုတော့မင်းသားကြီးဘက်ကယူမယ်ဆိုရင်တော့ရပါတယ်။ဒါပေမဲ့အမှတ်ကွာနေလို့မယူပါနဲ့ကိုကြီးနော်။ပိုင်းမြင်ရတော့ငါးပြီ30ပါ။အမှတ်ကကွာနေပါတယ်ခင်ဗျာ။အဲ့ဒါကြောင့်မယူပါသေးနဲ့ဘူးနော်။ဟာကိုကမရှိဘူး။ဟန်ကျန်တယ်။ဟုတ်ကဲ့။ကိုကလည်းမုံမိုးကျတဲ့လောက်ယူ။မရှိဘူး။ကနလေကျွန်တော်အဲ့ဒါဒီနေ့တစ်ချက်ရှာလို့မပြောဘူးမင်းတို့မရှိဘူးကျွန်တော်ကတော့တကယ်ကိုမယုံဘူးကျွန်တော်ပြန်နေတယ်ဗန်ကဖွင့်ပြတ်ဟိုဒီတကယ်ကျွန်တော်ဒီကနေ့မသိဘူးတော့ဘာဒီလိုရှိတယ်ကျွန်တော်ရောက်တော့ရောက်တော့တည်ရဲ့ဘက်ကလည်းလေးပဲတစ်ထောင်ယူမယ်တဲ့စစချင်းနဲ့အပြမယူတာပါတော့เนาะကျေးဇူးပါအကိုတဲ့အမြင့်ကိုမယူရဲဘူးတဲ့ချီးစူးတဲ့အကိုတဲ့အမြင့်ကိုမယူဟုတ်တယ်ဗျာနော်အမတ်ကတော့ကျွန်တော်တို့စစ်ဖိုက်ပါပဲဗျာနော်ခိုင်းတွေကိုတဲ့အနိုင်ပြန်ချပါဆက်တယ်ဗျာနော်သူတို့ကုံတိုက်သေးပဲခေါ်နေလို့ပါကဲတိုင်ကတော့စီးကြော်တယ်လို့ဖမ်းထားပါတယ်ကိုမင်းသားကြီးစပစ်ပါခင်ဗျာနော်ဖိုက်စစ်ပါပဲလိုက်နဲ့ထိုးထားတယ်ကိုတည်းခုထားပေးပြီဘိုးပြေမတင်ထားတယ်ကိုတည်းကောင်းနေဗျာဒစ်စတုံးဆက်ယုံရှေ့ရှေ့ကမှတ်လားကိုကြီးတဲ့ဟုတ်တယ်ဗျာနော်ဒစ်စတုံးဆက်ယုံရှေ့မှာပါနော် CJ လမ်းကြားကနေဝင်လာလိုက်ရင်ကျွန်တော်တို့ခုလက်ရှိကတော့ကွန်ကရစ်လမ်းခင်းနေတယ်ဗျာနော်အေယာဝတီဂျင်းဂျင်းနဲ့ကိုကြီးပွဲမရှိဘူးလားမရှိဘူးညီလေးရေလို့အဆင်ပြေလားလို့မြန်မာပြည်မှာဟမ်ကိုကြီးတဲ့ဘန်းငွေ5,000လာပြတာအာမဟုတ်ပါဘူးเนาะဘန်းငွေ5,000မဟုတ်ပါဘူးဒီဘွဲက5,000ဆိုကျွန်တော်တို့တဲဘွဲဖြစ်သွားမှာပေါ့လို့စာပြေထိုးထားပြီဗျဖိုးပြေးအမိသွားပြီမာတင်ထားတယ်သရေကောင်းပါနေဗျဟုတ်တယ်ဗျเนาะကြော်ကြော်ကြီးထိုင်းနေနေဆိုင်ကိုကြိုက်တဲ့ကွင်းမှပဲခတ်တာအကောင်းဆုံးပါပဲเนาะအဲ့ဒါကြောင့်လဲကိုမင်းသားရဲ့အဲ့ဒီဘွဲကိုမခတ်တော့ပဲရှောင်လိုက်တာပါเนาะသူတို့ထိုင်းနေကကုံတိုက်တဲ့ကိုပြန်ခေါ်တယ်ဗျကျွန်တော်မြန်မာတွေကတော့ကျွန်တော်တို့အပြင်းတော့လွတ်လွတ်လပ်လပ်အားပေးလို့ရတဲ့ကွင်း
လုံးလုံးလက်လက်ကိုမြန်မာတွေအော်လို့ဟစ်လို့ရတဲ့ကြေးသားကွင်းကိုခေါ်တာပါအာကြီးနဲ့တော့เนาะကျော်တို့ကိုမင်းသားစပစ်ထိုးထားပြီးပိုက်ကောင်း။အိုးပိုက်ကောင်းအောင်မှပြီးတော့ကျွန်တော်တို့နောက်ပြန်ကြလာတာတွေ့ရတယ်ဗျ။ကဲကျွန်တော်တို့အမှတ်ကတော့5-10ပါခင်ဗျ။နော်ကျွန်တော်တို့စပစ်ထိုးထားပြီးဗျဖိုးပြေးမာဒီလိုက်ပြီကိုတရေညာပတ်လိုင်းထဲမှာပဲဆွဲပြီးတော့နော်ခွဲပေါက်ထားတာတွေ့ရတယ်ဗျကဲမန်းနေကြော်သွားခင်လေကျွန်တော်တို့နားလည်ပေးပါတော့နော်ကျွန်တော် 1.1k မင်္ဂလာပါခင်ဗျာနော်ဝင်ရောက်ကြည့်ရှုကြတဲ့တယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ကိုမင်းသားကြီးနော်ကျွန်တော်တို့ဒီပေါ်မှာပြန်ဝဲပြီးတော့မြေသားကဘာမှာကေတရာသာရွေးနေတဲ့ပွဲပါခင်ဗျာဒီပွဲရတာနော်ကျွန်တော်တို့လက်ရှိနော်ကျွန်တော်တို့ထိုင်းနိုင်ငံမှာရောက်ရှိလာတဲ့ကစားသမားတွေကတော့ကျွန်တော်အမြင့်တန်းကစားသမားတွေဖြစ်တဲ့ကြည်သာဖို့ပြစ်ကိုတရေတို့မှကျွန်တော်တို့ဒါနှစ်သုံးပေးထားတာဗျစစ်ဩပါအမှတ်ကတော့ဂျိုင်းကလည်းအိမ်မနာမတိချနေဗျနော်သိန်းကလို့ကြည်တယ်စွန်ရဲလို့ဆုံးဖြတ်တယ်ဗျနော်ကျွန်တော်တို့စီးပေးမှာတိတိကျကျကြတဲ့ချင်းတော်နော်တေချာကြည့်ပြီးတော့ပြောထားတာပါကဲစေပါစစ်ပါနော်ကျွန်တော်တို့အမှတ်ကတော့မြန်မာပြည်သက်များတော့ဖိုင်းတွေမခက်ရဲဘူးအပြင်ဝင်းမှာဆိုဟုတ်တယ်ဗျနော်ကျွန်တော်တို့တန်းကျက်တော်ဟုတ်ခါကျက်တော်ဟုတ်ခါဘုံကဲမှကတော့60ပြင်းမှာတရေကဘယ်ကလဲဗျဆိုတော့တရေကတော့ကျွန်တော်တို့တရေလဲမြန်မာပြည်ကတရေပါပဲခင်ဗျာနော်ဒါတော့ဒီတော့တရုတ်တရေလည်းမစားမကဟာတရေကကြီးနေပါတော့တော့ကျွန်တော်တို့ဒါဘန်လင်မှာ6တဲ့တရေပေါ့ခင်ဗျာနော်ကျွန်တော်တို့ဘန်လင်မှာ6တဲ့တရေနဲ့ဘန်လင်မှာကတဲ့မင်းသားကြီးနော်ကျွန်တော်တို့အိမ်မှာမှမြိုင်မြိုင်ဆိုင်ဆိုင်နဲ့ကိုတော့စော့နေတာတွေ့ရတယ်ဗျအမှန်ကတော့ကျွန်တော်တို့7 6ပါ9ပြီ10လားညီလေးဟုတ်ကဲ့ဗျ9ပြီ10ပါခင်ဗျမင်းသားကြီးအားပေးနေသေးပါလေဟုတ်ကဲ့ပါ 1K မင်္ဂလာပါဟုတ်တယ်ဗျာနော်ဦးအေးကိုမောင်ကြီးသူပဲကျေးဇူးတင်ပါတယ်ဟုတ်လား9ပြီ10လားအော်9ပြီ10တယ်နော်ကျွန်တော်9ပြီ10ထင်လို့ပထမပိုင်းဆက်တာ9ပြီ10ဆက်တာဗျာကိုမင်းသားကြီးကန်ထားတယ်ကောင်းပါတယ်ဗျာပိုက်ကခုနှစ်ပြီထိလောက်ထားတယ်အပေါက်ဖောက်တာခုနှစ်ပြီပဲဟာဥမာအပေါက်မှာရှိတယ်ဟုတ်အပေါက်သေးသေးလေးတော့အော်အပေါက်သေးသေးလေးတွေ6ပြီထိပဲဟုတ်တယ်အဲအပေါက်သေးသေးလေးတွေ6ပြီကြည့်ရတာအဆင်ပြေလားမသိဘူးဗျာနော်ဟိုဘနေတာအပူလို့ဗျာကျွန်တော်လည်းနေရာလေးနည်းနည်းရွှေ့လွှင့်ထားတာပရိသတ်ကြီးအဲ့ဒါကြည့်ရတာအဆင်ပြေမပြေအဲ့ဒါတစ်ချက်လောက်မှတ်ပေးပါနော်ကိုကြီးပြောတာနေနဲ့ကျွန်တော်ရင်းနေခုံနေပြီနောက်ပွဲရှိရင်လွှင့်ပေးပါဟုတ်ကဲ့လားကျွန်တော်ရဲ့နော်အပတ်စဉ်ထုတ်လွှင့်နေကြတနင်္ဂနွေနေ့ကတော့ကျွန်တော်ကပွဲကြီးပွဲသေးပွဲလက်ကမချမ်းနော်ကျွန်တော်အကုန်လွှင့်ပေးပါတယ်လို့ပရိသတ်တွေကတော့အလုတ်အားတယ်ဆိုအားပေးဖို့ပဲစောင့်မျှော်ကြည့်ရှုပေးပါကဲကိုတရေကျွန်တော်တို့စိတ်ဆိုးဖို့ဝါစပ်ပြီးကောင်းကောင်းခုံလေးနဲ့မှနေထားတဲ့ကိုမင်းသားကြီးချိတ်ကန်နဲ့ပိုက်ကျိုးပြီဗျာနော်ကျွန်တော်တို့7 all ဖြစ်သွားပါခင်ဗျာအမှတ်ကတော့ခုလိုဖြည့်ပေးတာကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါနော်ဝင်ရောက်ကြည့်ရှုပြီးတော့မန့်လေးတွေမန့်ပေးတဲ့အတွက်လည်းကျွန်တော်ဘက်ကကျေးဇူးများကြီးတင်ပါတယ်ပြပါတယ်မင်းသားခရိုတွေကြိုက်ပါတယ်ဟုတ်တယ်ဗျမင်္ဂလာပါကွီးဂေါ်လီဟာလှုပ်ရှားပြပြန်ရေးလို့တိတော့ဆယ်လီရလည်းနောက်ပါနဲ့ကိုတက်ရဲ့တိတော့ဆယ်လီလေးရဲ့ဆရာမျိုးတဲ့ပွဲကလည်းညကြမှာလားဟုတ်တယ်ရှိုင်းလေးရေနော်ရှိုင်းထက်ရေနော်စာကလေးစာကလေးတော့ဘယ်ပြောင်းနေလဲမလားဘူးနော်အိုဟိုးကိုမင်းသားရေနော်ကိုတရေခေါင်းကိုချိန်ထုတာဗျာเนาะရှင်ကပိုက်တန်းကာထားလို့တာကာမထားရင်ကိုတရေခေါင်းကွက်တီပဲเนาะကျွန်တော်မင်္ဂလာပါအပိနေပါတယ်နောင်နောင်ညီလေးမင်္ဂလာပါเนาะသူလေးကလာခဲ့အောင်တဲ့เนาะခေါ်နေတယ်ကိုဘက်ပြောင်းရိုက်ရင်ကောင်းပဲအေးညီမလေးပြောင်းရိုက်လိုက်တယ်เนาะကဲဖောင်းသွားပြီဗျာညီလေးတခါတွဲဆောရအောင်ဒီကောင်မျိုးတော့ကြီးတော့ခေါ်လိုက်ပြန်မင်းတို့ဟိုဘာမှလက်ပြေးဆော့ပါတော့လေပေးရိုက်ပေးရိုက်တယ်မင်းတို့မိတော့ဘာလို့
တစ်ချက်လောက်เนาะကင်မရာပြန်ချိန်ကြည့်အောင်မယ်ကျွန်တော်ကြည့်ရတာအဆင်မပြေပါဆိုလို့တိုင်းရောက်ခေါ်ထားတဲ့ချိန်မှာเนาะကျွန်တော်ချိန်ဘူးတရေတို့ပဲတဲ့နိုင်မယ်ထင်တယ်ဟုတ်ကဲ့ပါဗျာတိုင်းလွင့်ပေးတာကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးများတင်ပါတယ်ဝင်ရောက်ကြည့်ရှုပေးတော့เนาะဒီလိုပွဲမျိုးမှတော့ကောင်းကောင်းစားပစ်ထိုးတင်နေတဲ့ထိုင်းတွေနေကြမပေါ့ဘူးဟုတ်တယ်ဗျကဲအမှတ်ကတော့เนาะကျွန်တော်တို့ဆမ်မန်အော်ပါပဲခင်ဗျဟိုဘက်ကသွားလွင့်ပါလားချစ်ကိုကြီးတော့လိုက်ကာအခြေအနေမကောင်းလို့ညီလေးရဲ့ဒီဘက်ကကျတော့လိုက်ကာအခြေအနေကြီးရတာကြီးတယ်လေဟိုဘက်ကအကိုတို့အပေါ်ကကာထားတယ်မလားအဲ့ကြရင်နည်းနည်းမဲမဲမောင်မောင်ကြီးဖြစ်လို့အဲ့ဒါကြောင့်အလဲကလွင့်ရင်ပိုကောင်းမယ်နေဘူးလို့ပါကျွန်တော်ခဏလေးเนาะပြောင်းပေးမယ်นี่อ่ะรอปู่เลยเปียอะไรจังโหนี่รอปู่โลบาแล้วไปแล้วไปแล้วไปครับเกจเราเปลี่ยนเฉยไปมั้ยเปียอศีลเนาะเกโกเมนาอีซาบิทโทรมั้ยเปียเนาะจอรุปัดทาดิไปมีจออูเปียเนาะจอรุជីอ่ะศีลเปลี่ยนแล้วเปียคู่ตายนี่ยอကဲနေပွင့်ပူပစီကကြီးတော့ကောင်းအောင်ကျွန်တော်လုပ်ပေးမယ်เนาะပရိသတ်ကြီးကြီးလို့ဆင်ပြင်ပြီးတာပါပဲเนาะကျွန်တော်ရအောင်လွှင့်ပေးနေပူလဲပါဖြုတ်ဆောင်းတော့ ठी သွားရှာနေတယ် ठी မတွေ့ဘူးကဲရှေလိုက်ပြီတဲ့ကျေးဇူးပါဝင်တယ်ဝင်လွှင့်ရင်ပိုကောင်းမယ်မလုပ်ပါနဲ့လို့အဲ့ချိန်သွားပြီကျွန်တော်ဖုံးကိုဂယူဆိုင်มาရတော့မယ်เนาะကျွန်တော်တို့ဟိုဘက်ကကိုမင်းသားရဲ့ကန်ချက်တွေကလန်ထွက်နေတာဆိုတော့ကျွန်တော်ရဲ့ဖုန်းကိုတော့ဒါအထူးဂယူဆိုင်မှာရတော့မယ်ဗျအဲ့ချိန်သွားပါပြီအားပေးနေတယ်ကိုမင်းသားကြီးဟုတ်ကဲ့ပါအာတစ်နဲ့နေဘူးတော့တဲ့ဖုန်းမခံနိုင်ဘူးဟုတ်တယ်ဗျနော်ဖုန်းမခံနိုင်ဘူးချစ်ကိုကြီးဟုတ်တယ်အဲ့ဒါကြောင့်ကိုရွှေ့လိုက်တာပါလို့နော်ဟိုပြေးမိသွားပြီမာတင်ထားတယ်ကိုတရေကောင်းနေဗျနော်နှစ်ဖက်လုံးရဲ့ကစားသမားတွေရှယ်ထားတယ်ကိုကျေးဇူးပါအဆင်ပြေပါတယ်ကိုရေးတယ်အော်ကျေးဇူးများကြီးတင်ပါတယ်နော်ပြေးပါတယ်ချစ်ကိုကြီးဟုတ်ကဲ့ပါဇုံးလေးဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်เนาะကဲအမကဆေးပါအိတ်ပါကဲကောင်းကောင်းကတော့ကျွန်တော်တို့ငယ်နိုင်ကိုထိသွားတယ်တော့เนาะဟုတ်ကဲ့ဟဲ့တရေကနေဘက်ကလည်းအစတွေကကောင်းတာပါဟုတ်တယ်ဗျာเนาะကျွန်တော်တို့ဒီပွဲတဲ့ဖီတဲပွဲရှိတာတဲပွဲတော့ဖိုးပြင်းနဲ့ဒါမယမ်းနဲ့ဝမ်းဝမ်းပွဲရှိပါတယ်။ဟောင်းနေဗျာနော်။စင်ပြေတဲ့ရှယ်ပေးလိုက်ပြီ။အာကျေးဇူးများကြီးတင်ပါတယ်နော်။ဒီပွဲပြီးနောက်ပွဲဘယ်သူနိုင်သွားဘယ်လိုလဲဟာ။ငွေအခက်ခဲရှိတဲ့သူတွေတရေဘက်ကိုကစားပါတဲ့။ဟော်ကီနဲ့အမှတ်အော်ပေးပါတဲ့။အမှတ်ကြည့်လိုက်မှာဗျာ။အိတ်ဆဲဘင်းပါနော်။ကြိတ်ခွဲချင်းနေတဲ့ဒါပို့ထားပြီဗျာ။ကိုတရေကောင်းပါတယ်။နေဝေးလာ။ကဲအမကတော့စာပစ်ချိန်နော်7 8ပါ1130လာ7 8ပါနော်ကိုမင်းသားကြီးကောင်းနေဗျကန်ချက်ကနော်ကျွန်တော်တို့လမ်းထွက်နေနေဗျမသိရကျွန်တော်တို့ရန်တက်နေသလိုပဲနော်တလုံးလုံးကန်ခွဲလိုက်တာတော့ကျွန်တော်တို့နန်သေးတာမှန်ပြီဆိုရင်တော့မလွယ်ဘူးဗျပထမပွဲနိုင်နေသူတွေနိုင်သွားပါသည်โอเคมาดีทาบีอ๋อนี่ป่ะเนาะจอยเออไทนี่กูจะตนาบ่าอูฮะเย6เลยหุบป่ะดิต้องนี่แหละโอ้บาดีลาออนี่แหละดิไลน์นวดในหน้ามาลาบีดีกว่าคอมเมนต์ดิป่ะอายีเนี่ยกว่าอีตาเนี่ยชุบป่องว่าแล้วตัวเราไอ้ออบาเกโกมินดาจีเบเจ้เลยเบเจ้เลยบ่รู้สิแหละจอเราห่มได้มะล่ะไอ้ออมาจိတ်ပြောနေတဲ့កောင်းလေးនេះเนาะប៉តិនឡောင်းលោយបានពីเนาะជន្ទុ3 2អូបាត់ទွားរអូបាត់ទွားរបានឲ្យលោអមមិនបា3 2រីយោ3មិនឌូរីយោបែរអា3 2លេលីវ៉ាដល់បងមីនាជីកយូរលោយាទីឡាស្រលគូយីខាត់នីនដលានស្រលអសិមពីឡោដល់វាយូរលោអាเนาะຫມាក់ក៏រអីអូបាကောင်းနေပြန်เนาะကျော်ရမဟောင်းလေးရမဟောင်းလေးလေ
စကိုင်းစကိုင်းပေါ့မာတင်ထားပြီကိုမင်းသားကြီးကောင်းတယ်ဗျာနော်ကန်ချက်ကအမတ်ညီးပြီတက်လာတယ်အမတ်ညီးပြီတက်လာတယ်ဟုတ်တယ်ဗျာအမတ်ကတော့ကျွန်တော်အိတ်အော်ပါပဲနော်ကဲအိတ်အော်မှာဘေးကြီးတွေကြိတ်ပြောမနေပါနဲ့လို့ပေါ်တင်တွေခေါ်ပြီးလောင်းလို့ရပါခင်ဗျာနော်ကျွန်တော်တို့လေထိုးရင်လေပဲရမယ်ငွေထိုးမှငွေရမယ်အိမ်ပြန်ထိုးရင်စားအိုးကြီးမယ်နော်ကျွန်တော်တို့ကိုမင်းသားကြီးစားပေးပါ Okay okay ကစီကုန်ပါနော်နေရပူလာပြန်ပြီကောင်းကောင်းမိသွားပြီမနော်ဘေးကိုထွက်သွားတယ်ဗျชูနေလာတယ်မင်းတယောက်တည်းမသိတာတရေကိုအာကြီးနဲ့လို့တစ်တော့ဆယ်လီလေးရဲ့ဦးမင်းသားကြီးချပေးလိုက်ပြီးတော့ကန်နေအောင်နေဗျာနော်ကျော်တို့ဘာတပြန်ချားတပြန်နဲ့ကျွန်တော်တို့နော်အပြန်ပြန်အလှန်လှန်နေဗျာကိုရတော့တော့ဒီလိုပွဲမျိုးတွေကြည်ရဖို့ဆိုတာတော်တော်ခင်းရင်းနေဗျာနော်ကျွန်တော်တော့ရှောက်တဲပွဲတဲနေတာတော့မဖြစ်တဲ့ပွဲတွေဆက်ပွဲဖြစ်သွားတာပါနော်ကျွန်တော်တို့မာတင်ထားပြီအောင်းနေဗျာနော်ကျွန်တော်တို့နှစ်ဖက်ကစားသမားတွေကတော့ဂူရူဂူထဲမှာချင်းသိနှစ်ကောင်မှာအောင်းမှုဆိုပြီးတော့နော်လေပေါ်မှာပြန်သန်းရေသားကမာမှာကေတရာသားရွေးနေတဲ့ပွဲပါဒီပွဲကတော့မာတင်ထားပြီကနေဘိုးပြေစင်ထွက်သွားတယ်ဗျာနော်ကျွန်တော်တို့ဘောပြေနာလို့ရတယ်ဒီပါလေတဲကြီးဘယ်လောက်လဲတဲကြီးက55ပါတယ်မင်းသားကြီးထိုင်းတွင်နဲ့ရှိတော့ဘူးလားဆက်နေတယ်ညီလေးကြီးနော်မင်းသားကြီးကထိုင်းနေတယ်ဆက်နေပါတယ်ကဲဒီဘက်ကကိုမင်းသားကြီးကန်ပြီဆိုတာဆယ်မဲ့လူသုံးပါလုံးကတော့ကျွန်တော်တို့ကြောက်ဆယ်တွေဖြစ်နေပါတယ်နော်ကြောက်ဆယ်တို့မန္တလေးတို့နော်ကျွန်တော်တို့ကြောက်ဆယ်တွေဖြစ်နေပါတယ်တို့ကျွန်တော်တို့ကဲကိုမင်းသားကြီးကတော့ဟိုဘက်မှာဖနက်တွေချွတ်ချေးတွေခုကုန်ပြီဗျာနော်ကျွန်တော်တို့ပိုက်ကငါးပေးရှစ်ဆိုတော့ဂျန်နေနေမှာဆိုလို့တဲ့ချင်းပင်ရွှဲပြင်းပြီးသားအိုက်ပါပါချင်းပင်မှုတ်ကြီးကတော့အိမ်သားထဲမှာဝင်ဝင်နေပါတယ်မှုတ်ကြီးကတော့လှုပ်စီးမဲ့သူပါပကင်းကပြောတယ်မှုတ်ကြီးအိမ်သားထဲမှာဝင်နေတယ်အဆိုင်တို့လာလာကိုအဲ့ဒီကဒီဘက်လူအဆိုင်တို့ကမလာသေးဘူးညီကောမန်ငါတယ်မတက်တာလားတယ်မဖြေတာလားတဲ့အာတစ်အာရင်တယ်လို့နော်ဖြေပေးပါမယ်ဒီဘက်မှာတစ်ချက်တစ်ချက်အလုပ်လေးရှုပ်ရှုပ်သွားလို့ပါအမကတော့8 over ဝေးတယ်ဖြေပေးပါမယ်လို့နော်ပြန်တွေ့ပေးတာကျေးဇူးပါတဲ့ဟုတ်ကဲ့ပါဝင်ကြည့်ပြီးတဲ့အတွက်ကျွန်တော်ကျေးဇူးများတယ်ပါလေဘယင်းကြီးကြည့်လို့ကောင်းတဲ့ပွဲဟုတ်တယ်ဗျဒီပွဲကကျွန်တော်မထင်မှတ်ပဲနဲ့နော်ဆက်ပွဲဖြစ်သွားတာပါဦးမင်းသားကြီးကန်နေဖို့ပြေးပြီးသွားပြီကိုရေဟောမာနေဗျာ98ပါနော်ကျော်တို့98အခုခတ်နေတာလားတဲ့သားချောလေးဟုတ်တယ်ဗျာသားချောကြီးခုခတ်နေတာပါမာချိုင်သွားကစားတဲ့ထင်နေတဲ့အစိုက်တို့ကဟုတ်လောက်တယ်ဗျာနော်အစိုက်တို့မာချိုင်မှတ်သွားတယ်လေဟုတ်ကဲ့ 1K နော်မင်္ဂလာပါတဲ့1.1K မင်္ဂလာပါကိုတေးရဲ့ဘက်ကဆိုကဲဝေးပါတယ်ဗျာနော်89ပါဘတ်9500ဆူရင်းနဲ့မြန်မာငွေဘယ်လောက်လဲဗျာဆိုတော့5သိန်းကျော်လောက်ပါပဲเนาะကျွန်တော်5သိန်းကျော်လောက်ပါပဲเนาะကျွန်တော်တို့ဘာတင်ထားပြီဖိုးပြေးတင်လိုက်ပြီတရေကိုမင်းသားကြီးမိသွားပြီကောင်းကောင်းတင်လိုက်ပြီဖိုးပြေးပြန်မိထားတယ်ကိုတရေကောင်းတယ်ဗျာเนาะကျွန်တော်တို့လုံးဝဗျာအသေးအံခဲမှန်နေပါလို့เนาะကျွန်တော်တို့ပန်းလင်းမှာ6တဲ့တရေကြီးရတော့ပုံပုံပြီး6လာတာတွေ့ရတယ်ဗျ။အာပရိသတ်တွေကထီးလေးပါလေမပါရဘူးလားလို့တွေ့ရတယ်လား။ဒီဘူတော့လူလိုက်တာနေရတယ်။လူလိုက်တဲ့နေချမ်းလိုက်တဲ့ခကြီး။ဒီຫນွေကန်တွေကဒီခကြီးမှာဘယ်ထီးကိုစောင်းရမလဲလို့။ဟမ်။ရှင်ပဲလွတ်နေပါတယ်။မတင်ရတဲ့လားတဲ့။ကောင်းကောင်းမိသွားပြီမတင်ရတဲ့ကိုမင်းသားကြီး။ဟောလေဗျာ။အာကြီးနဲ့တော့ကိုတေးရတယ်အဲ့နိုင်ပါလားမန်ယူချစ်သူတွေကိုတေးရကပိုက်အောင်တော့ငုံနေပြီကိုမင်းသားကြီးအသက်ဘယ်လောက်ရှိပြီလဲကိုဆိုတော့58နှစ်ရှိပါပြီခင်ဗျာနော်ဘယ်မှာကတ်တာလဲဆိုတော့ဘန်းလေးမှာပါအမှတ်လေးပြောပေးပါအောင်ဆိုတော့ကျွန်တော်တို့အဲ့နိုင်ပါနော်အမှတ်ကတော့ကဲအဲ့နိုင်ပါချိတ်အတိုင်းနေကြည့်ရမယ်ဗျာနိုင်ပါမဆာပြေထိုးထားပြီ
ကောင်းကောင်းမာဒီနဲ့ကိုမင်းသားကြီးကောင်းတယ်ဗျာနော်ကျွန်တော်တို့အချို့ပြဘလို့ပဲလဲကံခွဲလိုက်ပြန်ပြီဗျာညာကျွန်တော်ဘူးရှိပါတယ်လို့ပြန်ထားပါကျွန်တော်နေနောက်ထပ်၄-၅လုံးတော့အစ်စ်ဝင်လာပါဘူးအစ်စ်ရဲ့အဟောင်းနေရောဆိုရင်တော့ကျွန်တော်ဟိုနဲ့တိမ့်ပါဟိုနဲ့ကြက်ချင်းကြီးရှိပါဟိုချင်းရပါဗျာမဂရော9အောပါလားလူဆောက်စီရပါဟောတာဆက်ပွဲပါတော့နဲ့တာကခံမလို့ဘာကလည်းနေတာခဲလေမိကောင်လာကဲမကတော့ကျွန်တော်တို့9 all ပဲဖြစ်9 all တူစိတ်လောင်းမလဲဒီကပေါက်ခွဲနေပါလေဟမ်ဟာဟုတ်တယ်ဟုတ်တယ်လားလေရဝေးမကတော့နိုင်အောပါပဲခင်ဗျာနော်ကိုချင်းပဲတက်ပေါက်နေဗျာလက်နိုင်ပါကဲမကတော့လက်နိုင်ပါလက်နိုင်ပါဟိုက်တူဝိုင်းဗျာနိုင်လက်ပါအမကတော့နော်ကျွန်တော်တို့ဟုတ်ပြီချင်းဘာဖြစ်နေလဲကိုမင်းသားကြီးခေါင်းခုထားတယ်ခေါင်းကောင်းမတင်လိုက်ပြီကန်နေဟောနေဗျာနော်ကီတာ20တာမမိဘူးဗျာတော်တယ်နော်ချင်းတို့နန်းနေတာမသိပါဘူးဒီလိုက်တိုင်းတော့အမှတ်ကတော့ကျွန်တော်တို့တန်းနိုင်ပါနော်အမှတ်ကတော့ရန်မေနေစကားကငကြွားပဲဟာဟုတ်ပါတယ်လို့ချထားပြီတရေမတင်ထားတယ်ကီတာကိုမင်းသားမိသွားပြီးတော့ကံပြီးဟောင်းပါလေဗျာတော့ကျော်တို့ကိုမင်းသားကြီးထဲလုံးတော့မတော်လှဲ့သွားတာဗျာเนาะကျော်တို့ဒါကတိုင်းအောင်ပေါ်လာပါလေဝဲကြီးတွေခက်တဲ့မြန်မာပြည်ကကိုမင်းပွဲကတော့ကြေးကောင်းမယ်ဟုတ်ကဲ့ပါကိုမင်းတို့ကတော့ဗောစီတွေဆိုတော့ကြေးကတော့ကောင်းပါပါတော့ပိုက်ကြော်ခြင်းဟုတ်ကဲ့ပါချင်းလုံးများများဝယ်ထားညီလေးဟုတ်တယ်ကိုကြီးလို့ကျွန်တော်ချင်းလုံးကများများတော့ရှော့ဝယ်ထားကဲကိုမင်းသားရောနည်းနည်းအနာတရဖြစ်သွားတဲ့အတွက်ဒါမဆိုင်မယုံနဲ့တိုင်းဘောခေါ်ထားတယ်ဗျာနော်စိတ်အေးထားခပ်ပါတဲ့စိတ်လုံးရင်အမားများမယ်ဟုတ်တယ်ဗျာဒီပွဲတော့အမားများတဲ့သူကတော့ရှုံးမှာဗျာနော်ကျွန်တော်တို့ကုံပါလားတဲ့ကုတ်တယ်ဗျာကဲကျွန်တော်တို့ကိုမင်းသားရောပို့ရတဲ့အရသာကိုဒါကြိုက်နေပြီဗျာเนาะကျွန်တော်ပို့မယ်ဆိုတာပဲဗျာမင်းသားကြီးနာသွားပြီဟုတ်တယ်ဗျာနည်းနည်းလေးနာသွားပါတယ်เนาะကျွန်တော်တို့ကောင်းနေဗျာကိုတည်းစားဖက်ကလည်းဂျီတာကောင်းနေဗျာကဲအမကတော့လက်ဝမ်းဗျာเนาะကျွန်တော်တို့တန်းအလဲပန်းမှာအမကတော့เนาะကျွန်တော်တို့မင်းသားကြီးကန်တာဖြောင်းမြန်ကြီးတဲ့မကြောက်မရွံ့နဲ့ဟုတ်တယ်ဗျာเนาะကျွန်တော်ချင်းစိတ်နဲ့ဆိုတော့မကြောက်မရွံ့ကိုကန်တာပါဟိုပြေးမိသွားပြန်ပြီဗျာကိုတရေဖတ်ထားတယ်လဲပန်းဩပါเนาะကျွန်တော်တို့ជីတာချုပ်တယ်မင်းသားကြီးရှေ့ထိုးရမှာတဲ့ဟုတ်ကဲ့ပါเนาะပြောပြပါမယ်ဖုံးမှန်နေ꿰မယ်เนาะတဲ့ကိုမင်းသားကြီးခရိုးဟုတ်တယ်ဗျာကျွန်တော်လည်းအဲ့ဒါဂယူဆိုင်နေရတယ်ဗျာမကြီးတို့ကြောင်ကတ်နေတယ်တော့ဟုတ်ပါတယ်လို့เนาะဒါကတော့ကြောင်လာတော့ကြွတ်မမြူးတဲ့သဘောပါတော့မကြီးတို့ကြောင်ကတ်နေတာဟုတ်ပါတယ်เนาะကြောင်လာတော့ကြွတ်မမြူးတော့ဘူးဗျာเนาะအမှတ်ကတော့ကျွန်တော်အလဲပန်းဩပါပိုက်ခေါင်းကိုထောက်ပြီးတော့ပြန်ကန်ထွက်သွားတယ်ဗျာเนาะကျွန်တော်တို့ဝါးမစားလို့ကြွေးတာမစားလို့ကြွေးပါကိုမင်းနဲ့ကွီးဘကင်ကတဲ့မထူးမချာနာပါလို့တဲ့ဟုတ်ကဲ့ပါတတိုင်းနေသားတွေမို့လို့ပါเนาะကိုမင်းကလည်းစကိုင်းတိုင်းอ่ะကျွန်တော်ကျွန်တော်လည်းစကိုင်းတိုင်းอ่ะပါ 1.2k မင်္ဂလာပါခင်ဗျာเนาะကျွန်တော်တို့အရင်ကကိုတရေပြောတာမြန်မာပြည်သားမိုင်းတူတူခတ်မယ်အခုနှစ်သုံးနေခတ်နေတယ်သူထက်ကောင်းတဲ့ကောင်းတဲ့မရောက်ခင်ကတဲ့ဩဟုတ်ပါတယ်တဲ့ပို့ထားပြီဖိုးပြေးမာတင်ထားတဲ့ကိုတရေကောင်းနေပြာเนาะကျွန်တော်တို့ဟုတ်တယ်တဲ့ဖြုတ်ချင်းထိုးရမှာတဲ့ဟုတ်ကဲ့ပါလို့အကိုကြီးဘယ်မှာလဲဆိုတော့ဘန်လင်မှာပါဗျာဟိုးပြည့်မယန်းပွဲရတော့လေ
ဟိုပြည့်မယမ်းပွဲဖယ်တော့လဲဆိုဒီပွဲပြီးပါချက်ညီလေးတစ်ချက်ဖယ်ပြီးပါတော့เนาะအဲရှောပြီးပါရေဝိုးဖယ်ပေါ့ရှောပြီးပါရေဝိုးဖယ်ဟိုပြည့်ကောင်းလာတယ်တဲ့ဟုတ်ကဲ့ဗျာဖိုက်တိုးပြီဗျာเนาะကျွန်တော်တို့တွဲအလဲပန်းပါเนาะကြည်သာကဘယ်ချိန်ရောက်သွားလဲဆိုတော့တလားလောက်တော့ရှိပြီဗျာကြည်သာเนาะကျွန်တော်တို့ကြည်သာထိုင်းပြန်တော့တလားလောက်တော့ရှိပါပြီကိုတရေဖနက်ကြိုက်တယ်ဗျာတဲ့ဟုတ်တယ်ဗျာကိုတရေဖနက်ကဒါကျွန်တော်တို့လက်ရှိထိုင်းမှာတော့ဒါဈေးအမြင့်ဆုံးပါเนาะကျွန်တော်တို့ชอบเวกวยบากันท่านี่ก้องเลยเปียใส่ซีนเยบาเลยว่ะดีตรงฮ่าๆเมียซีนายย่องน่ะเลยเอ้ยอาเดเนี่ยอาอีเดอะเลมันต้วยบาตะเยอ่ะพงว่าซาไปไม่โทรล่ะโทรมาเลยครับเนี่ยเนาะเจอเราโทรยินเนี่ยเว้ยเจอเราอ้ากုံนี่ล่ะบาพอแล้วเนาะเบมาเลยอกูโดบันลินมาบาเปียแกเจอเรากองๆไอ้ฉุบดิซ่าล่ะพี่อำแมกก็1 2บาอกูเยเดดีบัดตะเย3โกเดเจอเราตะเส3ทัดขึ้นมาเดเนยาบาเดญีเลตะเยตะเสตะบัดเนาะคัดลุยาบาเดโหตะเยกองมาเดเปียญีชั้นอ๋อมิงลาบาเมนดาจีก็มอละมัยมาเดเมนดายามอละมัยมาไลตะมาฤကိုအချုပ်แท้แท้တာเมนดาจีล่ะเปียอ่าမဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးဆိုမဲ့ကျွန်တော်လည်းဘာမှမသိပါဘူးဟမ်เออဖြတ်လိုက်မယ်မင်းတို့ရှက်စရာကြီးနဲ့တမှတ်ပဲရမဟုတ်ကြောင်းလိုက်ပြမလို့လားအာကြီးဘယ်မှမရှိတော့လိုက်မလို့မယ်ကောင်းနေဗျာကောင်းနေဗျာမဟုတ်ဘယ်မှမရှိတော့လိုက်မလို့အောင်โอเคပါဘူးမှကြည့်ကြည့်နေအဲ့ပိုင်နေလေဒူးဒူးတဲ့ကိုတရေဆော့မယ်ဆော့ပြီးမယ်ဟာတယ်ကောင်းရှဲလိုက်ပြီနော်ဟာကိုအေးအေးလောက်ဘွယ်ဖြတ်နော်တရေဘာမှလုံးလုံးမရတော့ဘူးတဲ့မြန်မာပြည်မှာသူထက်ကောင်းတဲ့လူတွေအများကြီးဟုတ်တယ်ဗျာကျွန်တော်မြန်မာပြည်မှာအခုနောက်ပိုင်းချင်းလောကကြီးမှာနော်တိုင်းလောကကြီးမှာဒါပဲတိုင်းတွေထူးချွန်လာတဲ့လူတွေအများကြီးဖြစ်လာတယ်ဗျာနော်ခုနောက်ပိုင်းကကျွန်တော်တို့နော်ဒါကွီးနေထူးနိုင်တော့မှဒါချင်းလောကတိုင်းလောကတွေဝင်လာရင်မလွယ်ဘူးဗျာကျွန်တော်တို့ဟိုတနေ့ကခတ်သွားတယ်ထောက်ကျက်မှာခတ်သွားတယ်ဒါ73နှစ်သားလေးနဲ့ဆိုရင်တော့ကွီးနေထူးနိုင်ရဲ့ဒါနောက်ဆုံးအဆင့်မြင့်ဆုံးအတိုင်းတွေထုတ်သုံးမှလာလျင်ပြိုင်ဘက်ကောင်းလို့ဖြစ်ရမယ်ဗျာနော်ကျွန်တော်တို့တိုင်းလောက်ကတော်တော်မြိုင်ဆိုင်လာပါပြီ။တရေမှန်မယ်ဟုတ်တယ်လိုက်သမားတွေကရတဲ့ခုနောက်ပိုင်းနဲ့ဆောက်ချိုးမပြေဘူးတဲ့ဟာဟာအာကြီးနဲ့ဗျာကြော့ကြော့။ကိုကြီးဒါကအခုခတ်နေတာလားတဲ့။ပြန်လွှင့်နေဟာလားဆိုတော့အခုခတ်တာပါခင်ဗျာနော်။အခုမှအစ်စ်ဆက်ဆက်နော်လက်လက်ဆက်ဆက်ခတ်တာပါလို့လုံးဝနော်ကျွန်တော်တို့ဈေးဦးမဖောက်ရသေးတဲ့လက်လက်ဆက်ဆက်လေးပါအစ်စ်ဆက်ဆက်လေးပါ။အစ်စ်ဆက်ဆက်လေးခတ်တာပါလို့တုဒ္ဒဖွားကိုတဲ့ကျော်နိုင်လို့လားဟုတ်တယ်ဗျာသူတတော်တော်ကောင်းတယ်ခုနောက်ပါကောင်းတယ်ဗျာနော်မီးလက်ဝါးနဲ့ခြတယ်ဟုတ်တယ်လို့ကျွန်တော်ဒါမီးလက်ဝါးတွေကူအောင်တိုင်းနေငကနိုင်ဓာတ်တွေနဲ့မှဒါအတိုင်းလောကတွေကိုကွီးနိုထူနိုင်အောင်ဝင်လာလို့ရမှာပါနော်ကျွန်တော်တို့ဒါစွန့်ဝူခုံးတို့တောင်မှကွီးနိုထူနိုင်ကွီးနိုကွီးနေထူနိုင်ဟောဒါမရှင်းနိုင်ဘူးနော်ဒါကျွန်တော်တို့ထောက်ချက်73နှစ်သားလေးတော့ကွီးနိုထူနိုင်ရဲ့ကြိုင်ဘက်ကောင်းဖြစ်လာနိုင်ပါတယ်အရန်ကောင်းတဲ့ပွဲရတယ်ဟုတ်တယ်ဗျာအမတ်ကလည်းကျွန်တော်တို့ကောင်းနေပြီနော်11တွဲပါကဲဟိုဘက်ကကိုမင်းသားကြီးကတော့ပြိဿအမာခံနေနေပြဟိုဘက်မှာအာပါတော့เนาะကျော်တို့ကိုမင်းသားကြီးကိုဂျောဘိုအိတ်နဲ့တကူးတကားကိုလာအားပေးတာပါဟိုဘက်မှာပါเนาะကျော်တို့ကိုမင်းသားကြီးရဲ့ဖန်တွေရောက်လာပြီဗျအခုအနေထားဆိုတောင်ငူကကလေးတွေလည်းတည်ပြီးမယ်ဟုတ်တယ်ဗျာเนาะဘိုးပြေမာတင်ထားပြီးတရေဂုံနဲ့ကန်ရတယ်ဗျကောင်းကောင်းမိွားပြီးကန်နေပိုက်တိုးတယ်ဗျာเนาะကျော်တို့ကျုံကိုဝင်သားထားတာဟုတ်တယ်ဗျာအားပေးနေပါတယ်ကိုတွေဟုတ်ပါတယ်ကျေးဇူးပါကဲကျွန်တော်ဟိုဘက်မှာတော့တည့်ရတိုင်းပဲနော်အားပေးမှုကတော့မင်းသားကြီးကောင်းကောင်းမျိုးလေးကြောင်းလိုက်တည်ကြည့်ပါလားဆိုတော့မျိုးလေးကြောင်းလိုက်တာထိုင်းရောက်လာရင်တော့ဒါခတ်လို့ရပါတယ်နော်ကျွန်တော်တို့အများကြီးမဟုတ်ရင်တော့ပေါ့ကျွန်တော်တို့လိုက်နေမှကြီးကလူအပ်တွေရောက်နေတော့ကိုကဒီမှာစားပေးထုံမလူလာတော့မရှိကံမီအိုးပိုပြေညာချေခွင်ပေါ်ပါနော်ကြောဒီပွဲပြီးဖိုးပြေစောင့်နိုင်နေဆိုရင်ဖိုးပြေပွဲလွတ်မှာပါတကယ်လို့ तू မစောင့်နိုင်ဘူးဆိုတော့ကျွန်တော်ဂျားထဲမှာဆက်ပွဲတစ်ပွဲထည့်ပေးမယ်ဗျာနော်တေကြီး55ပါခင်ဗျာဖိုးထားပြီးဖိုးပြေမိသွားပြီးမာနေလိုက်ပြီးအိုးကောင်းကောင်းဂျိတ်ကောက်လေးနဲ့ဆယ်တဲ့နေရာမှာပဲနော်ကျွန်တော်ဖိုးပြေကထိုင်းရောက်တာကြာပြီလားဟုတ်ကဲ့ကြာပြီဗျာเนาะနေဆက်มาတယ်ဟို2လ3လလောက်ပါ
ပိုင်းအောက်ကဝင်ဝင်လောက်တာရယ်ကိုတရေကရယ်ဟုတ်တယ်လို့ကဲကြည်သာစာပေကတော့တိုင်ကိုထိမှန်သွားတယ်ဗျကဲကိုမင်းသားစာပေဗျ11တွဲပါအမှတ်ကတော့အမှတ်ကတော့11တွဲပါထိုးထားပြီးကြည်သာချပေးထားတယ်ဘိုးပြေမနေလိုက်ပြီကိုတရေကောင်းကောင်းမိွားပြီမနေထားတဲ့ကံပြီဗျအိုးကောင်းလို့မလည်းဗျာနော်တွဲအော့ဗျာအမှတ်ကတော့ကျွန်တော်တွဲအော့ပါမျိုးလေးကြောင်းနိုင်တဲ့ကိုအဲကြောင်းနိုင်တို့ကိုတဲ့မနိုင်ပါဘူးတဲ့ဟုတ်ကဲ့ဒီလာရင်တော့နည်းနည်းပါပါဆော့ပေးမယ်ပြောတယ်ဗျာမင်းသားကြီးပိုက်မြင့်ပန်းနေတဲ့အန်ဒီရများတယ်ဟုတ်တယ်ဗျာဆော့နာတလုံးနဲ့အန်ဒီရများတယ်ဗျာဒဲ့ကြီးကိုလှည့်သွားတာကြောင်းမြန်ကြီးကိုလေကိုတရေမာတင်ထားပြီးကြည်သာပောက်ထားတယ်ကောင်းကောင်းမာတင်လိုက်ပြီးကိုမင်းသားကြီးထုတ်ွဲဗျာနော်ကျွန်တော်ကောင်းကောင်းကတော်တော်အေးသလောက်ကောင်းတယ်ညီရင်နည်းနည်းဖယ်ပြမယ်ဟုတ်ပါတယ်နော်အစ်ဆက်ပြီးတည်ငြိမ်နဲ့ဖမ်းခြင်းတည်ခြင်းကိုပိုင်ဆိုင်ထားတဲ့ရေခဲလူသားနော်ကောင်းကောင်းပါမန်းနေကြော်တယ်ဟားတယ်အာဟုတ်ကဲ့ပါပြန်ဖတ်ပြီးမယ်နော်မကြော်ပါဘူးလို့မန်းနေမကြော်ပါဘူးခင်ဗျာကျွန်တော်မှတ်မိလားတဲ့ကျွန်တော်မသေးခင်ရောက်အောင်လာခဲ့မယ်တယောက်ပါဩမှတ်မိပါပြီခင်ဗျာနော်ကဲကျွန်တော်တို့မှတ်ကတော့ point တွဲပါတရေက3စားမရတော့ဘူးဗျာခင်ဗျာဟုတ်ကဲ့ training မရှိဘူးဗျာကိုတရေကနော်ကားမောင်းနေရပါတယ်နော်ကျွန်တော်တို့ညိုလေးကြောင်းလိုက်ပါကောင်းလို့လေခြေဘလောက်လဲဆိုတော့ဟုတ်ကဲ့ခြေရတော့အမေပါပါမလောက်ပြန်ကောင်း point တွဲပါခြေမှာပုတ်ထားပြီးခြေသားမတင်ထားတယ်ကိုတရေဒီဆုံးသွားပါပြီခင်ဗျာ